Hallelujah. Amen. Today, today, we want to pray out to my young one young man. Amen. Tomorrow, when you are here, you are a chain. I'm a one young man. So, you are here. Amen. Dear, time is not on that. Come on. Dimashia, dear my worship music team. ตรุตะซวนะซวนซาริพยาเปิ้ลท่าละยาเนี่ยชีมวนะคามาอะยังสิ่งลงเนี่ยมาคันได้ดูได้ดูได้พยาเปิ้ลท่าละซวนนี่ชื่อเนาะだไปจมรถคาเนี่ยเอ้ามะต้องแม้เนี่ยพั่วท่าだไปพยาเปิ้ลละยาพยาเปลี่ยนไปเนี่ยพยาจัดจัดโอ้ยต้องอยู่ตัวมาဖြစ်တယ်ครับโอ้ဒီมาไทยเนี่ยอันนี้เจ้าอย่างเงี้ยเนี่ยมาต้องที่ด้วยเจ้า ဆုံးနေတော့ဒီဆိုချီးမွမ်းတဲ့ခါမှာဒီခက်ပေးတဲ့ဒီမိုင်းမျူစစ်ရှင်များအားလုံးပေါ်မှာဖျားရှင်တာရွေ့တာရွေ့အသုံးပြုကောင်းကြီးပေးပါစေ။အာမင်။ခေါင်းကြီးပြုတ်ခေါင်းကြီးပါအာမင်။ဒီတစ်ချင်းလေးကအဲမြေရဲ့ဘုရင်တို့ဆိုချီးမွမ်းဖြစ်တယ်။ဒါပေမဲ့ကျွန်မတစ်ချင်းမဆိုတော့ဘုရားကိုမချီးမွမ်းတဲ့ချင်းတွေကဆာမဆိုးဖြစ်တာတော်တော်လေးကြာပါလိမ့်။ ချင်းကြီးကြည့်ရတာမှာစိတ်တက်ကြတယ်။ကိုယ့်အကိုကြီးရဲ့ခါမှာလေးအားမရ။ကျမတို့ခါလေးမေးရတယ်။ကြောင်ပိတ်တဲ့ချိန်တွေများရှိတယ်။ဒါကိုခံစားချက်တသက်ပဲ။ဒါပေမဲ့ကျမတို့မှာအယံကိုချစ်စရာကောင်းတဲ့အားကိုးချစ်စရာကောင်းတဲ့ဝမ်းနဲ့တဲ့ချိန်တိုင်းအားပေးတဲ့အားငယ်တဲ့ချိန်တိုင်းအားပေးတဲ့ဝမ်းမြောက်ချင်းကိုပေးတဲ့မိတ်ဆွေရေရှုရှိရစေ။အာမင်။ Amen. Hallelujah. Yeshu.
ကျွန်တော်ကိုယ်တော်ချွန်းချွန်းအပြည့်ကိုကွန်ဖရင့်နောက်ဆုံးညဖြစ်ပါတယ်နောက်ဆုံးညနဲ့မဆုံးနဲ့မော်ရီမီတာစုပေါ်ပြရှင်သာရဲ့ကြီးမားစွာပေးတင်တဲ့အသုံးပြုပါစေအပတ်စဉ်ဆန်တဲ့အပတ်တိုင်းမှာကျွန်တော်ဘန်ကောက်မှာအသင်းတော်စာပြပါပြီလာရောက်ပါဝင်ကြဖို့ယေရှုနာမနဲ့ဆက်ပြီးသားစင်ကြဖို့ပေါ့နော်ဂေါဘလက်စ်ယူအော်ပါမန်